Okay recording လုပ်ထားပြီ Okay ရပြီเนาะ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ form 1ရှိမယ် form 1ရှိမယ်အဲ့ဒီ form 1မှာကျွန်တော်တို့ဒီဟာလေးတွေဒီမှာ label လေးတွေအရင်ထည့်မယ်เนาะ label လေးဒီ label ရဲ့နာမည်ကဒီ label ရဲ့နာမည်က LBL SUBJ เนาะအဲ့လေးเนาะသင်္นานသူအသစ်ပါရှင်း Okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ screen လေး create လုပ်မယ်เนาะဒီ screen လေးဒီမှာ label လေးထည့်မယ် label เนาะ SUB LBL SUBJ နာမည်လေးအဆင်ပြေသလိုပို့ပေးပါဗျာเนาะဒီ test box ဒီမှာက LBL max เนาะဒီမှာ LBL grades ပေါ့เนาะ LBL ဒီနေ့အဲ့ဒီလို့ရှိရင်မှာ LBS status ဟုတ်ပြီနော်နောက်ပြီးကြလို့ရှိရင်ဒီမှာက LBL Burmese ဆိုပြီးတော့ဒီမှာ Burmese ဆိုပြီးပုံရေးမယ် LBA English ဆိုပြီးတော့ text ကနာမည်က LBA English လို့ပေးထားပြီးတော့ text က English လို့ပုံဒီမှာလုပ်မယ်နော်ဟောဒီမှာလည်း LBL Physics ပေါ့နော် Physics Chemistry Bio ဟုတ်ပြီနော်ဒီဟာမျိုးလေး create လုပ်တတ်လား create လုပ်တတ်လားလုပ်တတ်တယ်နော် Okay လုပ်ကြမယ်ကဲအဲ့ဒါဆိုရင်အသေးသေးထူးသိပြောစရာမလိုပါဘူးနော်မာလေးပဲဟုတ်တယ်ဒီမိုက်ခရိုဖုန်းပိတ်ထားတာနော် grade အောက်ကကောင်လေးတွေက LBLBURG name က LBLENGG LBLPHYG နော်ဒီမှာ LBLCHG ဒီမှာ LBLBIOG နော် LBL overall grade ဟုတ်ပြီနော်ကျွန်တော်အဲ့ဒါမျိုးနာမည်ပေးထားတယ်
先講。ခုမှဝင်လာတဲ့လူတွေကကျွန်တော်တို့ project အသစ်တစ်ခု create လုပ်ပြီးရင် project အသစ်တစ်ခု create လုပ်ပြီးလို့ရှိရင်ဒီ screen လေးเนาะအပေါ်မှာရှိတဲ့ဒီ label လေးနဲ့ဒီ screen ပုံလေးကျွန်တော်တို့ create လုပ်နေတာပါเนาะအားလုံးလိုက်ပြီးလုပ်ကြည့်ကြပါเนาะအခက်အခဲရှိလို့ရှိရင်ပြောเนาะဆရာပြော subject နောက်ကပေါက်လေးကိုလေအဲကာလာဖြစ်အောင်ပြောလုပ်လိုက်မယ် ဒီ box လေးကိုလားဟုတ်ကဲ့ဗျာဒီ subject ကကာလာကိုပြောတာလား subject ကကာလာမဟုတ်ကြအဲနောက်ကကာလာအညိုမီးခိုးရောင်လေးဖြစ်နေရလေဟောဒီ subject လေးကနောက်က background ကာလာမီးခိုးရောင်လေးဖြစ်နေတာလားဟုတ်တယ်ဗျာအဲ့ဒီကောင်ကဟိုပါလေ background ကာလာလေ back ကာလာဆိုရှိတယ်ဒီမှာ 4 color ရှိတယ်4 color ကရှေ့ကစလုံးရဲ့ color ပေါ့နော်ဒီမှာ back color ရှိတယ် back color ကနောက်က background ရဲ့ color ပေါ့နော်ဟုတ်တယ်ဟုတ်နော်ဘောပါနော် back color နဲ့ 4 color ဆရာ question mark လေးတွေက text box လား text box မဟုတ်ဒါ label လေးတွေနော် label မှာ text နေရာမှာ question mark ထည့်လိုက်ရ question mark လေးတွေပဲထားလိုက်ရဟုတ်တယ်ဗျဟုတ်ဟုတ်
နာမည်လေးတော့သူပေးရင်ကောင်းမယ်နော် THTPUR ဒီ test box လေးရဲ့နာမည်ပေါ့နော်ဒီ test box လေးရဲ့နာမည်က THTPUR THTNG THTPHY THTCHE THTDIO နော်अब जाएं दी question में ले आ चलो दी question में ले नमेगा LBL total mark LBL total mark अब जाएं दी grade ले लिया LBL BURG ANGG HYG CHEG, LBL BioG. LBL BURG, LBL ENGG, LBL wow. Status का LBL status LBL status LBL 이해하신 본부장, 산에 공급도 받으네요. 이해하신 본부장, 대인 됐습니다. dari namanya LBL overall status. LBL overall status. Okay, test box yang namanya dia button grading. Lima Vietnamese Vietnamese
computer channel screen ကြည့်လိုက်ဟိုက Visual Studio screen ကြည့်လိုက်နေနှစ်ခုနည်းနည်းတော့အလုံးရှုပ်နေမှာထင်တယ်နော်လုပ်လို့ရရင်လားစင်ပြေရလား ဟုတ်ပြေးပါရဲ့ဆရာ ပြေပါလေ okay computer နှလုံးရှိတော့ပိုကောင်းတာပေါ့နော် What's it did? ဒီလိုပဲပေါ့ Right. Any problem na? တော့ ဒီတော့ခင်ဗျာအော်တိုဝါလာ20ရက်နေ့တော့ဘိုးဝါတာကျူနေခမန်းတဲ့ညာကိုကျွန်တော်ပြောပြမှာလေးတင်ဆက်ပေးပါမယ်ဘိုးဝါတာကျူတော့ဒီကိုထားရပုံရဒီစေးစီဝါတော့အေးတမန်မနာနဲ့ဒီလာစရင်လိုအပ် တနင်္ဂနွေအချိန်တွေကမသိနေဘူးဆိုရင်ကျွန်တော်ပြန်ခုလဲဒီဘောအလို့ပြောဒီ contact ကရှိပေါ်အောင်လို့ ခုရှိနေလို့ဆိုတာလည်းပြောတယ် မရှိနေသေးဘူးကျွန်တော်မြေကတော့မရှိနေသေးဘူးနော်ဘာဖြစ်လဲဆိုတော့ကျွန်တော်ပြန်နေတဲ့အချိန်မှာဆိုလို့ရှိရင်ဒီဒီပတ်ထားတဲ့နေရာကဒီဗမာရဲ့ဘာလို့စကားလေးတွေလည်းရှိနေတယ်ကျွန်တော်တို့ရှိနေတယ်တော့အပြင်မှာကျွန်တော်ကပြန်နေတဲ့ဆန်းတိုင်းရဲ့ရှိတော့ကျွန်တော်ကပြန်ပေါ်လာလို့ရှိလို့ဒါကျွန်တော်ဒီပြန်လာလို့ရှိရင်နိုင်ငံရဲ့မြင်မှုလေးတွေရှိတဲ့အချိန်မှာပဲပြန်လာဖို့ပိုကောင်းတယ်လို့ ဆိုတော့ဒီနေ့ကဘယ်လိုမျိုးနေလဲဒါရဲ့တိကျတဲ့ဘာရှိလဲတစ်ခါတော့ပါဘူးလောလောဆယ်ကတော့ဒီမှာပေါ့နော်ဒီရောဒီတော့အခုပြောဆိုလို့ရှိရင်ကျွန်တော်တို့ကဒီဒုက္ခတဲ့စကားဒီဒုက္ခတဲ့ပုံဒီနေနဲ့ကျွန်တော်အနေနဲ့ကျွန်တော်ပြောတာဖြစ်တယ်ဒီနေ့ပုံလေးရေးတတ်ပါတယ်ဒီနေ့ပုံလို့အေရီးယားကလည်းဒီနေ့ဒီမှာအများကြီးရှိပါတယ်ဒါကြောင့်မို့လို့ဒီလိုလုပ်တဲ့နေရာမှာကျွန်တော်ကတော့မြင်သေးဘူးပေါ့နော်ဘာလို့ဆိုတော့နိုင်ငံရေးအဆက်မှာပြင်းဖို့ဆိုတာမရှိသေးဘူးဖြစ်တဲ့ဒေတာဘူပေါ်လေးတော့သူချထားတာရှိတယ်ဒါအကြောင်းရင်းပဲအခုခင်ဗျာညီကောင်ဒုတိယအကြောင်းရင်းနဲ့ဟာလာပြောင်းဝင်ပြီးတော့ပေါင်းဝင်နေတဲ့ညံဆွေးနွေးပွဲအတွက်သူတို့ကြိုးစားနေတာရှိပါတယ်ပေါ်လေးပြောပြပါဒီအတန်နေမှကြားနေရလားကိုတို့ ခင်ဗျာတယောက်က ကြားနေရလားကြားနေရလား ဒါဟုတ်တယ်မြင့်ဆိုတာကိုပါတယ်နဲ့ဥမြင့်သိမ့်တယ်နော်အဲ့ဒီအတန်ထွက်နေတယ်ရပါပြီ
Hello ဆရာကြား ဆရာ subject မှာလေအဲ့လိုမျိုးအယောင်လေးတွေအဲ့လိုမျိုးထွက်လာအောင်ဆရာဘယ်လိုလုပ်ရလဲဆရာ အဲ့ဒါခုနဆရာပြောတယ်လေဟိုဟာကနန်းနေစလုံးနေအရောင်က4 color စလုံးနေရဲ့အနောက်ကအရောင်က back color ဆိုပြီးတော့အပေါ်လေးမှာ property ရဲ့အပေါ်လေးမှာ back color ဆိုရှိရအဲ့ color မျိုးလေးရတယ် အော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ ဟုတ်ပြီးတော့ဟို caution mark ကလေးနေရာလေအဲ့ဒါ label မှာရေးထားလာမှာတူ question mark တွေကုန်က label တွေပဲ question mark အောက်က text နေရာမှာ question mark လေးရိုက်ထားလိုက်နောက်ဆရာနောက်ကြိုက်တဲ့ပုံကထည့်မယ်ထင်တယ် ဟုတ်ကဲ့ ဆရာတခုတော့မေးချင်လို့ဆရာဒီ grade နောက်ကဘာစလုံးလဲမသိဘူးဟုတ်တယ်ဆရာအဲ့ရနောက်ကဟုတ်တယ်အဲ့ဒါ ပြေးပြီဆရာဟုတ်ကဲ့ကျေးဇူးပါပဲ ဆရာတခုခုပြောနေတာမသိဘူး microphone က mute ထားတယ်နော် Okay ပြီးကြပြီလားဗျာမပြီးသေးတဲ့လူရှိသေးလား ဆရာဟို ကျွန်တော်မပြီးသေးပါဘူး ဆရာအောက်က total အောက်ကစလုံးတွေမများလို့ total အောက်ကဆိုဒီကောင်လေးလားဒီကောင် ဟုတ်တယ်ဆရာအကောင်လေး အဲ့ဒါ grading grading ဟုတ်ကဲ့ဆရာဆရာအကောင်ဟိုဟာနဲ့ဘတ်တန်နဲ့ရမှာလားဆရာ ခင်ဗျာဘတ်တန်နဲ့မှာဟုတ်တယ် ဟုတ်တယ်နော် ဒီမှာဟုတ်တယ်ဘတ်တန်လေးနဲ့ဘတ်တန်လေးဆွဲထည့်ပြီးရင်ဘတ်တန်လေးရဲ့ text မှာ grading ဟုတ်ကဲ့ name က BTN grading ဟုတ်ကဲ့ပါဆရာဟုတ် Okay ပြီးသားဗလားကောင်းပြဖြိုးပြီးသားဗလားဗျ Okay ဘယ်သူကြံသေးတော့စောင့်အောင်မလားအားလုံးပြီးကြပြီလား ကျွန်တော်ကြံသေးရဆရာ ပြီးကြသေးတာ Okay ရတယ် ကျန်နေရဆရာ Okay ရတယ်စောင့်မယ်နောက်ထပ်9မိနစ်စောင့်9မိနစ် ဟုတ်ကဲ့ ဆရာပြီးမှပဲဟိုလောက်တော့မယ်တခါလေးလောက်ရင်ဆရာတနားရီလောက်ကြာမှာဆိုတော့ကျွန်တော်ပြီးမှပဲလောက်တော့မယ် ဟုတ်လားမပြီးဘူးလားခု ပြီးလောက်ဘူးဆရာ ဟုတ်ဆရာဒီတိုင်းပဲသွားလိုက်ပါကျွန်တော်တို့လည်းမပြီးဘူးရေဆရာ ဟုတ်လားမပြီးဘူးလားဟုတ်လားအော်ဟုတ်ပြီ ရရကျွန်တော်တို့မစောင့်နေပါနဲ့ဆရာဟုတ် Okay အဲ့ဒါဆိုရင်ကျွန်တော်အဲ့ဒါဆိုလို့ရှိရင်ဒီတဝက်တစ်ပြက်ဒီတိုင်းအသာထားပြီးတော့
ကျွန်တော်ဆက်ပြီးတော့ပဲသင်လိုက်ရင်ကောင်းမှတင်တယ်နော် ဟုတ်ကဲ့ပါဗျာ Okay ဟုတ်ပြီကဲအဲ့ဒါဆိုရင်အခုကျွန်တော်ဒီ screen ကိုရှိတာလေးကျွန်တော်ရင် go through လုပ်လိုက်မယ်နော်အဲဒီခေါင်းစဉ်တွေကတော့ထားပါတော့ LBL subject marks grade status နော်ဒီကောင်က subject နာမည်တွေဒီမှာ LBL Burmese နော် label လေးတွေ label ရဲ့နာမည်ဒီ LBL Burmese အပေါ်ရဲ့စကလုံး test က Burmese ပေါ့နော်ထိုနည်းတူစွာ LBL English LBL Physics LBL Chemistry LBL Bio နောက်ပြီးကြရင်ဒီမှာ LBL Total နော်ဒီမှာအမှတ်ကလေးတွေရိုက်ထဲဝင်နေရာလေးတွေပေးမယ်နော်THTBUR နော်နောက်ပြီးကြလို့ရှိရင်text ပါမှာမရှိဘူး THTBUR THT English THT Physics THT CHC THT BIO နော် grade တွေထားဖို့ရနေရာကLBL BURG နော် LBL ENGG LBL PHYG LBL CHG LBL BIOG ဒီမှာ LBL overall grade ဒါတွေကသူ့ရဲ့နာမည်တွေပေါ့နော်နာမည်တွေကျွန်တော်ရွတ်ပြနေတာပြီးကြရင် program ထဲမှာကျွန်တော်ရေးတော့ကြတော့မျက်စိတွေမပေါ်အောင်နော်ဒီမှာ LBL BUR status နော် English status Physics status Chemistry status Bio status overall status okay ခုကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုတော့ကြတော့ကျွန်တော်တို့ program လေးကနော် user တွေကနေပြီးတော့ user တွေကနေပြီးတော့အမှတ်တွေ user ကနေပြီးတော့အမှတ်တွေရိုက်ထည့်မယ်အဲ့ဒီမှာရိုက်ထည့်တဲ့အခါမှာတော့အမှတ်ဆို integer တွေပေါ့ဗျာABCD တွေလည်းမပါအောင်အင်္ဂလိပ်လိုလည်းဖြစ်အောင်ကျန်တဲ့ decimal တွေပါတွေလည်းမပါအောင်အခုလောလောဆယ်ရိုက်ထည့်မယ်နောက်ပိုင်းကျလို့ရှိရင်တော့ဒီ text box တွေဟာနော် integer ပဲလက်ခံအောင်ကျွန်တော်တို့က program ရေးလို့ရတယ်နော်ဆိုတော့အခုချိန်မှာတော့ရှုပ်တဲ့အတွက်အဲ့ဒါလေးမထည့်သေးဘူးခဏထားမယ်နော်အဲကြတော့ပြီးကြရင်ရိုက်ထည့်လို့ရှိရင်တော့ကိုက integer တွေပဲဝင်အောင်ကိုကinteger တွေပဲရိုက်ထည့်လို့integer တွေပဲရိုက်ထည့်မယ်ပေါ့နော် integer တွေပဲရိုက်ထည့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာ user ကနေပြီးတော့ဒီမှာမြန်မာစာအမှတ်ရိုက်ထည့်မယ်အင်္ဂလိပ်စာအမှတ်ရိုက်ထည့်မယ် physics အမှတ်ရိုက်ထည့်မယ် chemistry အမှတ်ရိုက်ထည့်မယ် bio အမှတ်ရိုက်ထည့်မယ်ရိုက်ထည့်ပြီးလို့ရှိရင် grading ဆိုတာကိုနှိပ်လိုက်ရင်နော်မြန်မာစာဒီအမှ0ကနေ20ဆိုလို့ရှိရင် grade 1ပေါ့ဟုတ်လားဟုတ်ပါတယ်နော်21ကနေ40ဆိုရင် grade 2ပေါ့41ကနေ60ဆိုရင် grade 3ပေါ့61ကနေ80ဆိုရင် grade 4နော်81ကနေ100ဆိုရင် grade 5အဲ့ဒါဆိုလို့ရှိရင်ဒီနေရာမှာသူ input လုပ်တဲ့အမှတ်ပုံမှာနေပြီးတော့ဒီမှာ grade ကိုရိုက် grade လေးကျွန်တော်တို့တွက်ပြီးတော့ဒီမှာပြမယ်ပေါ့ဟုတ်လားနော်နောက်ပြီးကြရင်status grade 1 grade 2ဆိုရင် fail လို့ပြမယ်နော် grade 3 grade 4ဆိုလို့ရှိရင် pass ဆိုပြီးတော့ပြမယ်နော် grade 5ဆိုလို့ရှိရင် distinction ဆိုပြီးပြဟုတ်ပြီနော်ဒီတော့အမှတ်လေးရိုက်ထည့်တာလေးတပည့်သူ့ရဲ့ grade ကိုတွက်မယ် status ရိုက်ပြမယ် grade ကိုတွက်မယ် status ရိုက်ပြမယ်ဟုတ်ပြီနော်ဒီမှာgrade တွေဒါ average ဒါအမှတ်ပေါင်းကိုဒီမှာပြနော်ဒီမှာအမှတ်တွေအကုန်လုံးပေါင်းမယ်အမှတ်ပေါင်းကိုဒီမှာပြမယ်နော် grade နော် grade က average grade နော်ဒီမှာ average grade တွက်မယ်ငါးဘာသာရဲ့ average grade တွက်မယ် grade တွက်ပြီးရင်ဒီနေရာမှာ average grade ကိုကျွန်တော်တို့ပြမယ်နောက်ပြီးရင် status ကတဘာသာ fail ရင်တော့အကုန် fail ဖြစ်တာပေါ့နော်အဲ့ကြတော့တဘာသာ fail ဖြစ်တယ်ဆိုလို့ရှိရင် status က fail ဖြစ်သွားမှာပေါ့နော်အဲ့လိုဝင်တဲ့အကုန် pass ဆိုလို့ရှိရင် pass လို့ပြောမယ်အဲ့လိုမဟုတ်ဘဲနဲ့တစ်ခုက distinction ဆိုလို့ရှိရင် pass with distinction ဆိုပြီးတော့ပြဟုတ်ပြီနော်အဲ့ဒါမျိုးကျွန်တော်တို့လည်းအမှတ်ခွဲတဲ့ program လေးကျွန်တော်တို့ရေးကြည့်အောင်ဟုတ်ပြီနော်နားလည်တယ်နော်ဘောပေါက်တယ်နော်โอเคနော်နားလည်တယ်နော်โอเคအဲ့ကြတော့ထုံးစံနိုင်မယ်ကျွန်တော်တို့ကဒီ grading နေရာလေးကို double click လုပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ဟောဒီမှာ grading နေရာလေးမှာ double click လုပ်လိုက်လို့ရှိရင်grading နေရာလေးကို double click လုပ်လိုက်လို့ရှိရင်ဒါနဲ့ခုနဘာဖြစ်လို့ဒီနေရာကိုကျွန်တော်အခုဖြတ်ပလိုက်နော်ပြန်ပြီး grading နေရာဒီမှာ
အဲ့ဒီဟာကဘာဖြစ်လို့လဲဆိုတော့ခုနကကျွန်တော်အဲ့အောင်ဖြတ်လိုက်လို့ဖြစ်တယ်အဲ့ဒီနေရာမှာ button 1ဆိုတာတနေရာမှာနောက်ဟိုရှုပ်မှာဆိုတဲ့အတွက်ကျွန်တော်ဒီတိုင်းပဲထားလိုက်နော်အဲ့ကြတော့ကျွန်တော်တို့ကဒီ grading ဒီမှာနော်ဒီမှာဒီကောင်ကို double click လုပ်လိုက်လို့ရှိရင်နော်ဒီနေရာလေးထွက်လာမယ်အဲ့ထွက်လာတဲ့နေရာလေးကကျွန်တော်တို့ရဲ့ကိုရင်ရေးရမယ့်နေရာလေးပေါ့ဒီ button ကို click လုပ်လိုက်လို့ရှိရင်ခုနက button ကို click လုပ်လိုက်လို့ရှိရင်နော်ထွက်လာမယ့်နေရာလေး click လုပ်လိုက်လို့ရှိရင် run မဲ့ program နေရာလေးပေါ့နော်အဲ့ဒီနေရာလေးမှာကိုကျွန်တော်တို့က program ရေးမယ်နော်ခဏလေးစမ်းကြည့်တဲ့အနေနဲ့နော်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ဒီနေရာလေးပေါ့နော်ဒီ htbur နေရာမှာတစ်ခုစမ်းပြီးထည့်ကြည့်ဒီ htbur.txt equal to test ဆိုပြီးကျွန်တော်စမ်းကြည့်နော်ဒီမှာထွက်လာတယ်ဟုတ်ပြီနော်အဲကြတော့ဒီနေရာလေးမှာကျွန်တော်တို့ရေးချင်တဲ့ကုတ်ဒီ button လေးကို click လုပ်လိုက်လို့ရှိရင်အလုံးလုံးမဲ့ကုတ်ပေါ့နော် run လုပ်မဲ့ကုတ်ကိုကျွန်တော်ဒီနေရာမှာလာပြီးရေးမယ်နော်အဲဒီမှာလာရေးမယ်ဆိုတော့ကျွန်တော်တို့ကဒီဆုံးဘာလုပ်မလဲဆိုတော့ကျွန်တော်အမှတ်တွေထည့်ဖို့ရအတွက်ခုန screen ထဲမှာ screen mode မှာဒီ text box ထဲမှာကျွန်တော်တို့ကအမှတ်တွေ user ရိုက်ထည့်မယ်အဲ့ဒီအမှတ်တွေကိုကျွန်တော်တို့ကသိမ်းဖို့ရအတွက်နော် integer နေရာလေးတွေအမှတ်ဆိုတော့ integer ပေါ့နော် integer နေရာလေးတွေကျွန်တော်တို့အရင် create လုပ်မယ်ဆိုတော့ integer နေရာလေး create လုပ်တဲ့အတွက်ဒီဟာကို variable declaration လို့ခေါ်တယ် variable variable declaration လို့ခေါ်တယ်နော်ကိုက integer အနေနဲ့သုံးညမယ်ဆိုရင်ရှေ့က int လို့ပြောမယ် int ဆိုကြပါတော့နော် s1 subject 1 s2 s3 s4 s5 total mark အဲ့ဒါလို့ရှိရင်ကျွန်တော်တို့မှာဒီမှာ s4 နှစ်ခုဖြစ်နေလို့ဒီမှာအနီရောင်လေးနဲ့ error ပြတယ်နော် s5 လို့ပြောင်းလိုက်မယ်အဲ့ဒါဆိုလို့ရှိရင်စိမ့်သွားပြီအဲ့ဒါဆိုရင်ကျွန်တော်တို့ပါကျွန်တော်တို့မှာ integer နေရာကလေးတွေ integer ခွက်ကလေးတွေပေါ့ဗျာခွက်ကလေးတွေလို့မြင်လို့ရတယ်နော် container လေးတွေနော် integer နေရာ integer ခွက်ကလေးတွေ integer ထည့်ဖို့ရတဲ့ခွက်ကလေးနေရာလေးတွေမှာ6ခုရပြီနာမည်လေးတွေက s1 s2 s3 s4 s5 total mark ဆိုပြီးတော့ကျွန်တော်တို့ရှိတယ်နော်ကဲအဲ့ကြတော့ကျွန်တော်တို့ကအမှတ်တွေကိုအရင်ထည့်လိုက်ကြပါအောင်လို့နော်ထုံးစံတိုင်းပဲဟိုတနေ့ကလုပ်ခဲ့တဲ့ပဲ s1 equal to s1 နဲ့ကို txt_bur.txt ဆိုပြီးတော့ထည့်မယ်နော်အဲ့ဒါမျိုးထည့်ရင်သူက error ပြမယ်ဘာကြောင့်လဲဆိုတော့ကျတော့ဒီ text ရဲ့တမိုးက string value character value တွေဖြစ်တယ်နော်ဒါသည် integer value ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကနေပြီးတော့ type conversion လုပ်ပေးရမယ်ဆိုပြီးတော့နော်ပြောထားတယ်အဲ့ကြတော့ကျွန်တော်က type conversion က int.pass နော်ဒါလေးက method လို့ခေါ်တယ်နော် int ဆိုတဲ့ object ရဲ့နော်ဒီမှာ int ဒါလည်း object ပဲ int object ရဲ့ pass method ထဲကို test.bur.text ဒီ string value ထည့်ပေးလိုက်ရင်နော်ဒီ method ကဘာလုပ်ပေးမလဲဆိုတော့ကျတော့ integer value return လုပ်မယ်အဲ့ဒီ return လုပ်တဲ့ integer value ကို s1 နဲ့မှာထည့်မယ်လို့ပြောတယ်ဟုတ်ပြီနော်ဒီနေ့ကလုပ်ခဲ့တဲ့အတိုင်းပဲကဲ s1 ပြီးပြီ s1 ပြီးရင်ဒါလေးကို copy လုပ်လိုက်မယ်1 2 3 4 5နော်အောင်ရပါနော် s1 s2 s3 s4 s5 png phy che ဆိုရင်ကျွန်တော်တို့
text bar ဆိုတဲ့ text box လေးဒီ box လေးတွေကို user input လုပ်မယ်အဲ့ဒီတန်ဖိုးကို integer ပြောင်းပြီးတော့ s1 ဆိုတဲ့ integer ထည့်တဲ့နေရာလေးမှာသိမ်းတယ်နော်အဲ့ဒီမှာ80ဆိုတဲ့ string value ရှိတယ်ဆိုရင် s1 နဲ့မှာ80ဆိုတဲ့ integer value ရတာပေါ့ဟုတ်ပြီနော်ဒါမျိုးကျွန်တော်တို့ကနေရာလေးထည့်မယ်ထည့်ပြီးရင် total mark ကိုကြာဘာလို့ဘယ်လိုလုပ်မလဲ total mark ကိုလိုချင်တယ်ဆိုရင် equal to လွယ်ပါတယ်နော် s1 plus s2 plus s3 plus s4 plus s5 နော်အကုန်ပေါင်းလိုက်ရင်ရပါဘူးနော်နောက်ပြီးကြရင်အဲ့ဒီ total mark ကိုဘယ်နေရာမှာရိုက်ထည့်မလဲဆိုတော့ကျွန်တော်ဟိုဒီနေရာမှာကျွန်တော်ရိုက်ထည့်ဒီမှာ LBL total mark အဲ့ကြတော့ LBL total mark dot text equal to total mark dot to string ဆိုပြီးတော့နော်ဒါဘာလို့တာလဲဆိုတော့ကျတော့ LBL total mark ဟောဒီ label လေးရှိတယ်နော်ဒီ label လေးရဲ့နာမည်က LBL total mark နော်အဲ့ဒီ label လေးရဲ့ text value အခုလောလောဆယ်က question mark ဖြစ်နေတယ်အဲ့ဒီ question mark နေရာမှာ text value ကိုကျွန်တော်တို့ကဒီ total mark ကို string value ပြောင်းပြီးတော့အဲ့ဒီနေရာမှာထည့်လိုက်မယ်လို့ပြောတာဟုတ်ပြီနော်ဒါဟိုတနေ့အတိုင်းပဲရှင်းတယ်နော်လွယ်လွယ်လေးနော်နားမလည်တာရှိလားရှိပါဘူးပြော ရှိပါဘူး ဟိုတနေ့ကကြာ F1 မြင်များချင်း INK ကကေကူးလို့ရေးရဒီနေ့ကျရိုးရိုး INK ပဲရေးရအဲ့ဒါဘာကွာလဲကြာသူက integer မှာသူက integer အမျိုးအစားနှစ်ခုရှိတယ်သူကဒီအမှန်ကနှစ်ခုတည်းပို့တောင်ပို့လို့ထင်ထားပါတော့เนาะ short integer နဲ့ long integer ဆိုပြီးတော့နှစ်ခုရှိတယ်เนาะ int 16နဲ့ int 32နဲ့ရှိတယ်เนาะအဲ့ကြတော့ကိုကအကြီးလိုချင်တယ်ဆိုရင်ဟိုပေါ့ int 32နေရာနံပါတ်အကြီးထည့်လို့ရတယ်ဟာမျိုးเนาะ int 32လို့ရေးတယ်ဒါမှမဟုတ်ရင်ရိုးရိုး int 16လို့ကျင်တယ်ဆိုရင် int 16ဆိုပြီးတော့ရေးလို့လည်းရတယ်ဒါမှမဟုတ်ရင် int ဆိုပြီးတော့လည်းရေးလို့ရတယ်နော်အတူတူပါပဲနော်အတူတူပဲလို့မှတ်ထားနေရာအကြီးသေးกว่าတယ်နော်16နေရာနဲ့16 bit နဲ့တင်ထားတဲ့နေရာနဲ့32 bit နဲ့တင်ထားတဲ့နေရာနဲ့အဲ့လိုပဲกว่าတယ်နော်ဟုတ်အဲ့ဆိုတော့ကျတော့အခုလောလောဆယ်တော့အသာထားလိုက်အောင်နော်ဘာမှမရေးရောဟမ်ဘာမှမရေးရောတော့ဘာယူတော့16အနေနဲ့ယူလား32အနေနဲ့16အနေနဲ့ယူရထင်တယ်ပြန်ကြည့်လိုက်အောင်ပြီးကြမှာသေချာပြန်ပြောမယ်နော်16အနေနဲ့ယူရထင်တယ်နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေရာထိရပြီဆိုကျွန်တော်အရင်ဆုံးကျွန်တော် program လေးကို save လုပ်လိုက်မယ် save လုပ်လိုက်ပြီးရင်ကျွန်တော် run ကြည့်အောင် run ကြည့်မယ်ရိုက်ထည့်မယ်50 60 90 80 90ဆိုပြီးတော့ grading လုပ်လိုက်ရင်350ထွက်ဟုတ်လားဟုတ်တာပေါ့နော်ခွန်5ပါးဆိုခွန်5လေး35 350ဟုတ်တယ်နော်ဒီမှာ85ဆိုပြီးရိုက်လိုက်လို့ရှိရင်355ဆိုပြီးထွက်မှာဟုတ်ပြီနော်ကဲဒီက grading တွေ့မယ် grading တက်တာတော့နည်းနည်းပို့ပြီးစိတ်ဝင်စားဖို့ကောင်းတယ်နော် grade ကဘယ်လိုတွက်မလဲကျွန်တော်တို့ကဒီ S1 ရဲ့တန်ဖိုးဒီနော် S1 ရဲ့တန်ဖိုးဒီ20နဲ့3ညကနေပြီးတော့20အတွင်းဆိုရင်နော် grade 1ပေါ့နော်အဲ့လိုပဲနဲ့20ကနေ21ကနေ40ဆိုရင် grade 2ပေါ့စသဖြင့်အဲ့လိုတွေ့ရမှာဟုတ်တယ်နော်အဲ့ကြတော့အဲ့ grade တွေသိမ်းထားဖို့ရလဲနောက်ထပ်နေရာလေးတွေ create လုပ်မယ်ဗျာG1 G2 G3 G4 G5 ဟိုမှာ G ပါလေ G grade က overall grade ပေါ့ G overall ပေါ့နော်alright အဲ့ဒါဆိုရင်ကျွန်တော်တို့ကနေရာလေးရပြီ G1 G2 G3 G4 G5 G overall
နော် grade တွေကလည်းကျွန်တော် integer လို့ပဲလောလောဆယ်သတ်မှတ်ထားမယ်ဗျာနော် overall လည်း integer လို့ပဲသတ်မှတ်ထားတယ်ဆိုပါစို့နော်တကယ်တော့တစ်ခါလေကြလို့လည်းတချို့တွေ decimal grade 3.5 ရတယ်လို့ပါလို့ပြော grade 3 grade 4.5 ရတယ်လို့ပြောကြနော်ဆိုတော့ကျွန်တော်တို့ကအခု grade ကို integer လို့ပဲသတ်မှတ်ထားလိုက်တော့နော်အဲဆိုလို့ရှိရင်ကဲ grade 1ကိုတွက်မယ်ဆိုတော့ကျတော့ဒီမှာကျွန်တော်တို့ကဒီ S1 ရဲ့တန်ဖိုးဒီ3ညနဲ့20အကြားတွင်ရှိလျက်ဟုတ်တယ်နော်ကျွန်တော်တို့ဗမာလိုပြောမယ်ဆိုရင်ဒီ S1 ရဲ့တန်ဖိုး S1 ရဲ့အမှတ်တန်ဖိုးဒီ3ညကနေ20ကြားထဲမှာရှိတယ်ဆိုရင်နော် G1 ရဲ့တန်ဖိုးကို1 grade 1လို့သတ်မှတ်ဟုတ်နော်အဲ့လိုရေးမှာနော် S1 ရဲ့တန်ဖိုးဒီ21ကနေ40ကြားမှာရှိတယ်ဆိုရင် G1 နဲ့ကို grade 2ဆိုပြီးတော့2ဆိုပြီးကျွန်တော်ထည့်မယ်နော်အဲ့ဒါကိုကျွန်တော်တို့က if statement ခေါ်တယ်နော် if S1 greater than or equal to 0 and S1 less than or equal to 20 but then whatဆိုတော့ကြတော့အဲ့ဒါကိုကျွန်တော် if statement လို့ခေါ်တယ်နော်အဲ့ကြတော့ okay ရပါတယ်ဒီဟာလေးပြောလိုက်ပါနော်အဲ့ကြတော့အခုကျွန်တော်ဒီမှာရေးတယ် if ဆိုတာဒါလူတိုင်းနားလဲပါတယ်နော်တကယ်လို့ဒါဖြစ်ရင်ဒါလုပ်မယ်ဒီထဲ condition ဒီမှန်ရင်ဒါကိုလုပ်မယ်လို့ပြောတယ်နော်ဒီထဲမှာ condition မှန်မှဒါကိုလုပ်မယ်မမှန်ရင်မလုပ်ဘူးဟုတ်ပြီနော်အဲ့ကြတော့ S1 ရဲ့တန်ဖိုးဒီ greater than or equal to 0ဖြစ်ပြီးတော့ n ဒီကောင်ကို ampersand တစ်ခုရေးတာကို n လို့ကျွန်တော်ပြန်နော် n လို့ပြောတယ်ပြန်နောက်ပြီးရင် S1 ရဲ့တန်ဖိုးဒီ less than or equal to 20 ဖြစ်ရင်နော်20ဖြစ်လျင် S1 ရဲ့တန်ဖိုးဒီ greater than or equal to လည်းဖြစ်ရမယ် less than or equal to 20လည်းဖြစ်ရမယ်ဒါကို n လို့ပြောတယ်နော်ဒီနေရာမှာအဓိကအသုံးများတာ operator ဒီကောင်ကိုကျွန်တော်တို့က boolean operator လို့ခေါ်တယ်နော်boolean operator လို့ခေါ်တယ်စလုံးအသေးတယ်နော်ကြည့်ရ form နော်ဒီနေရာလေးကိုကျွန်တော်တို့ကလည်းဒီကောင်ဟိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ boolean operator လို့ခေါ်နော် boolean operator နော် boolean operator ကn ရဲ့နော်ဒီမှာဒီလိုရေး n ရဲ့ ampersand နော် ampersand နှလုံးရေးတာဒါ n လို့အဓိပ္ပာယ်ပြနော် n နဲ့ဆက်ထားရင်ဒီမှာတစ်ခုတည်းလည်းရေးလို့ရတယ်နော်ဒီမှာတစ်ခုတည်းဒါဆိုရင်ကျွန်တော်ဘာလို့ရေးမလဲ S1 ရဲ့တန်ဖိုးဒီနော် greater than or equal to 0ဖြစ်လျင်ဒါကိုလုပ်မယ်ဆိုရင်ကျွန်တော်တစ်ခုတည်းရေးမှာနော်အခုကတော့ကျွန်တော်တို့က condition နှစ်ခုရှိတယ်နော်ဒီလိုလည်းရေးလို့ရတယ်တစ်ခုတည်းလည်းရေးလို့ရတယ်0ကတော့သိကြပါစမှာပဲဆိုပြီးတော့မှS1 ရဲ့တန်ဖိုးဒီ less than or equal to 20ဖြစ်လျင်ဒါကိုလုပ်မယ်လို့ပြောလို့ရတယ်ဟုတ်ပြီနော်အဲကြတော့ S1 ရဲ့တန်ဖိုးဒီ less than or equal to 20ဖြစ်တယ်ဆိုလို့ရှိရင်နော် G1 နဲ့ကိုကျွန်တော်တို့ဘာလို့1လို့ပြောထည့်ဟုတ်ပြီနော် G1 နဲ့ကို1လို့ထည့်
တကယ်လို့ S1 ရဲ့တန်ဖိုးသည် greater than or equal greater than 21 and S1 are less than or equal to 40 ဆိုရင် G1 ရဲ့တန်ဖိုးကိုကျွန်တော်တို့က2လို့ပြောမယ်ဟုတ်လားဟုတ်တယ်နော် if S1 ရဲ့တန်ဖိုးသည် greater than 41 ဖြစ်ပြီးတော့ S1 ရဲ့တန်ဖိုးသည် less than or equal to 60 ဖြစ်တယ်ဆိုရင် G1 ရဲ့တန်ဖိုးကို grade 3လို့ပြောမယ် 41 to 60 61 to 80 so yeah grade 4 လို့ပြောမယ် 81 to 100ပေါ့ so yeah grade 5ဟုတ်ပြီနော်အဲကြကျွန်တော်တို့ကဒီခုန n ဒါလေးကိုကျွန်တော်က n operator boolean operator လို့ခေါ်တယ်နော် boolean operator လို့ခေါ်တယ် n နော်သူကဒီမှာရှေ့မှာလဲ condition တစ်ခုရှိတယ်ရှေ့မှာလဲ condition တစ်ခုရှိတယ်နောက်မှာလဲ condition တစ်ခုရှိတယ်အလဲကောင်းမှာ n နဲ့ဆက်ထားတယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာလဲပြောလို့ဆိုတော့ 1 and 1ဆိုလို့ရှိရင် 1နော် 1 more true and true ဆိုလို့ရှိရင် true ရတယ်ဟုတ်ပြီနော်ရှေ့ရတန်ဖိုးကလည်းရှေ့ရ condition ကလည်းမှန်တယ်နောက်က condition ကလည်းမှန်တယ်ဆိုလို့ရှိရင်ဒီ n နဲ့ဆက်တိုင်းဘာဖြစ်လဲသူက true ရမယ်နော်ဆိုတော့တဲ့ဘောက S1 ရဲ့တန်ဖိုးဒီ30ဆိုကြပါတော့30ဖြစ်ရင် S1 greater than 21ဒီ true မဖြစ်ဘူးလားဖြစ်တယ်နော်နောက်ပြီးရင်30ဆိုရင် S1 ဒီ less than or equal to 40ရောမဖြစ်ဘူးလားဖြစ်တယ်နော်အဲ့ဒီကြတော့ကျွန်တော်တို့ကရှေ့ကလည်း true ဖြစ်တယ်နောက်ကလည်း true ဖြစ်တယ်နောက်ကလည်း true ဖြစ်တယ်အဲ့ကြတော့ဒီထဲက value ဒီနှစ်ခုပေါင်းဝင်သည်ဒီနှစ်ခုပေါင်းသည်ဘာဖြစ်မလဲ true value ဖြစ်မယ်လို့ပြောမယ်ဟုတ်ပြီနော်ရှေ့က value က true ဖြစ်ပြီးတော့နောက်က value က false ဖြစ်ရင် false ဖြစ်မယ်နော်ဆိုကြပါစို့ကျွန်တော်တို့ကဒီမှာ S1 ရဲ့တန်ဖိုးသည် 55ဆိုပါစို့55ဆိုရင် S1 ရဲ့ S1 greater than 21ဒီဘာဖြစ်မလဲ true ဖြစ်မယ်ဟုတ်ပြီနော်55ဖြစ်တဲ့အတွက် S1 less than or equal to 40မှန်သေးလားမမှန်တော့နော် false ဖြစ်မယ်အဲ့ကြတော့တကယ်လို့ S1 ရဲ့တန်ဖိုးဒီ50ဆိုလို့ရှိရင်ရှေ့ကတော့ true ဖြစ်တယ်နော်နောက်ကရှေ့ကတော့ true ဖြစ်တယ်နောက်က false ဖြစ်တဲ့အတွက် false ဖြစ်တယ်နော်အဲ့ဒီလိုပဲပြောင်းမြန်နော် S1 ရဲ့တန်ဖိုးဒီနေရာမှာ10လို့ပေးလိုက်ရင်10လို့ပေးလိုက်တယ်ဆိုလို့ရှိရင်ပြောင်းမြန်သူက S1 ရဲ့တန်ဖိုးဒီနေရာမှာ10ဖြစ်တဲ့အတွက် greater than or equal to 21မဖြစ်ဘူး false နော် and less than or equal to 40တော့ဖြစ်တယ်နော်10ဆိုရင် true အဲ့ဒါဆိုရင်လည်း F ပေးမယ် false နော်ရှေ့ကလည်းမှားတယ်မဆိုကြတော့ S1 ရဲ့တန်ဖိုးဒီS1 ရဲ့တန်ဖိုးဒီဘယ်လောက်ဖြစ်မလဲဒီမှာတော့နှစ်ခုသလုံးမှားတာရေးလို့မရဘူးထားပါတော့เนาะဒီမှာရှေ့ကလည်း false ဖြစ်မယ်နောက်ကလည်း false ဖြစ်မယ်ဆိုလို့ရှိရင်သူ့ရဲ့အဖြေဒီ false ဖြစ်မယ်ဟုတ်ပြီเนาะဆိုတဲ့သဘောကရှေ့ရောနောက်ရောနှစ်ခုသလုံးမှန်မှ n နဲ့ဆက်တိုင်းရှေ့ရောနောက်ရောနှစ်ခုသလုံး true ဖြစ်မှသူ့ရဲ့စုစုပေါင်းတန်ဖိုးဒီ true ဖြစ်မယ်လို့ပြောတာဘောပေါက်လားပေါက်တယ်เนาะ okay နောက်ကြရင် all လာမယ်လေ exam ရခု n နဲ့ပဲ n နဲ့အရင်ရှင်းပြတာနော်အဲ့ဒီကြတော့
Okay ကျွန်တော်တို့က S1 ဒီ less than 20ဆိုရင် grade 1ကို G1 ကို1လို့ပေးမယ် S1 ဒီ21နဲ့40ကြာဆိုရင်2လို့ပေးမယ်41နေပြီးတော့60ကြာရင်3လို့ပေးမယ်61နဲ့80ကြာဆိုရင်4လို့ပေးမယ်81နဲ့100ဆိုရင် G1 ကို5လို့ပေးမယ်ဟုတ်ပြီနော်အဲ့ကြတော့အဲ့ဒီ G1 လေးရဲ့တန်ဖိုးကိုကျွန်တော်တို့ကဘယ်မှာထည့်မလဲဆိုတော့ကြတော့ G1 လေးရဲ့တန်ဖိုးကိုဒီနေရာမှာထည့်မယ် LBLBURG နော် S1 ဆိုတော့ subject 1ဆိုတော့ LBLBURG နော်အဲ့ကြတော့ LBLBURG dot x equal to G1 dot to string ဟုတ်တယ်နော်ပြောင်းပြီးထည့်လိုက်ဟုတ်ပါခုနကဒီနေရာလေးမှာဒါလေးမထည့်ရင်ဘာဖြစ်လဲဆိုတော့ကြတော့ဒါလေးမထည့်ရင်ဒီနေရာမှာဒီမှာ red color နဲ့ error ပြနေနော် error ပြနေ error ကဘာလဲဆိုတော့ကြတော့ use of unassigned local variable G1 နော် G1 ထဲမှာတဲ့ G1 ထဲမှာမင်းဘာမှမထည့်ရသေးဘူးတဲ့သူကပြောတယ်ဟုတ်ပြီနော်ကျွန်တော်တို့က condition ရတော့ဒီ condition နဲ့ကပ်ရင် G1 နဲ့ data ထည့်မယ်ဒီ condition နဲ့ကပ်ရင် G1 နဲ့ data ထည့်မယ်ဒီ condition နဲ့ကပ်ရင် G1 နဲ့ data ထည့်မယ်ဒါမျိုးထည့်သွားတယ်ဒီ condition တွေတစ်ခုမှမကပ်ဘူးဆိုရင်ဘယ်လိုလုပ်မလဲသူကအဲ့ဒါပြောတယ်ဟုတ်ပြီနော်အဲ့ကြတော့ဘာမှမကပ်ဘူးဆိုရင်အဲ့ G1 နဲ့ကိုဒါမစခင်မှာ G1 equal to 0လို့အရင်ထည့်ထားလိုက်အဲ့ဒါဆိုရင်တော့သူပြဿနာမပြေတော့ရဘောပေါက်လားနော် okay အဲ့ဒါဆိုရင်အခုကျွန်တော်တို့ run ကြည့်မယ်နော်70ဇန်နဝါရီမထည့်နဲ့အောင်နော်ဇန်နဝါရီထည့်ရရမထည့်သေးဘူး70လို့ဆိုပြီးတော့အဲ့ဒါထွက်ပြီတော့ဒီကောင်တွေကတုံးထားတာပေါ့နော်ထည့်မှရမထည့်လို့မရဘာလို့လဲအဲ့လိုမျိုးဒီကောင်တွေ error လေးဖြစ်ကုန်မရှိရင်ပြဿနာတက်90 80 90 190 grading လို့တွက်လိုက်အဲ့ဒါဆိုလို့ရှိရင်total နေရာမှာ430 480ဆိုတော့ကြတော့ grade 4ပေါ့ဟုတ်ပြီလား grade 4ဆိုပြီးတွက်ပြီဟုတ်ပြီနော် okay grade 4ဆိုပြီးရပြီနောက်တစ်ခါနော် status နော် status ကဘာဖြစ်မလဲဆိုတော့ကြတော့ grade ဒီ1နဲ့2နဲ့ဆိုရင် less than or equal to 2ပေါ့နော် grade ဒီ1နဲ့2နဲ့ဆိုရင် fail လို့ပြောမယ်3 4ဆိုလို့ရှိရင် pass လို့ပြောမယ်နော်5ဆိုလို့ရှိရင် distinction လို့ပြောမယ်ဟုတ်လားနော်အဲကြတော့ဒီမှာကျွန်တော်တို့ကရေးမယ် if G1 bracket နဲ့ G1 greater than or equal to 2 and G1 less than or equal to 2ဒါဆိုရင်ဒီမှာ bracket လေးထည့်မယ် curly bracket လေးနော်ဆိုတော့ဒီထဲကကုတ်ကိုလုံးမယ်လို့ပြောတယ်နော်အဲကြတော့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာထည့်မလို့ဆိုတော့ကြတော့ဒီမှာကျတော့ string နေဖြစ်သွားပြီအဲကြတော့string
ပြီကျွန်တော်တို့က status တွေ status တွေထားမယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာတော့ status တွေကိုမထားဘဲနဲ့ခါလေးတန်းထည့်လိုက်လို့လည်းရတယ်နော်ထားလိုက်တာကောင်းပါတယ်နော် variable သက်ထားပြီးနော်အဲဒီမှာ G1 နဲ့ G2 ကြားတဲ့ G1 ဒီ1နဲ့2ကြားတဲ့ရှိတယ်ဆိုရင် status 1 equal to fail နောက်ပြီးကြလို့ချင်းအဲ့ဒီ fail ဆိုတာဒီ status 1 value ကိုကျွန်တော်တို့ကဒီ variable ဒီ variable ကိုတစ်ခါလေးတန်းထည့်မယ် LBLBUR status LBLBUR status equal to status 1နော်လို့ထည့်လို့ရsorry LBL container status dot text နော်သူရဲ့ text value တွေကိုနော် text value တွေကို status form ကိုထည့်ဟုတ်ပြီနော်ထည့်လိုက်ဒီတိုင်းမရေးခုနကဒီတိုင်းရေးလိုက်ရင် error ဖြစ်တယ်နော်ဘာကြောင့်လဲဒီလိုရေးလိုက်ရင်ဓာကြီးကဘာလို့ဆိုတော့ဒီဟာကြီးတစ်ခုလုံးကိုပြောတာဓာကြီးတစ်ခုလုံးကိုပြောတာဓာကြီးတစ်ခုလုံးပြောတာဆိုကြဒါ error ဖြစ်တယ်ဆိုတော့ဒီ LBLBURG ရဲ့ဒီ text value တွေမှာပဲထည့်ရမှာနော် text value တွေမှာပဲထည့်ရမှာအဲကြောင့်မလို့နော် LBLBUR status dot DHT နော် DHT အကြီးနဲ့နော်ဒီမှာ text value တွေကိုဒီက status တာကိုထည့်လိုက်အဲ့လိုမျိုးရေး Okay run ကြည့်မယ်50 60 80 80 90 3အမထွက်ပါလားအော်ကျွန်တော် fail တခုတွေပဲသတ်မှတ်သေးတာကိုက50ဆိုတော့ fail မဖြစ်ဘူးအဲကြောင့် fail လုပ်ကြည့်မယ်30လို့ပေးကြည့်လိုက်အော် fail ဆိုပြီးထွက်လာဟုတ်ပြီနော်အဲကြတော့ဒီမှာလည်းဒီလိုရေးရမယ်မှာ grade 3နဲ့4နဲ့ဆိုလို့ရှိရင် plus နောက်တစ်ခါ greater than or equal to 5ဆိုရင် distinction ဆိုပြီးပြီဟုတ်ပြီနော် okay run ကြည့်မယ် Burmese 40 50 60 70 80ရပြီfail 40ဆိုရင် fail ဖြစ်လာ40ဆိုရင် fail မဖြစ်ဘူးနော်40ဆိုရင် pass ဖြစ်တယ်ဆိုတော့မှားတယ်အဲကြတော့ဒီမှာ grade 2ကိုကျွန်တော်တို့က grade 2ကိုကျွန်တော်တို့40လို့ပြလို့ less than 40လို့ပြောပါရနော်ဒီမှာ0 to 19ကို0 to 19ကို grade 1 20 to equal to လေးဖယ်လိုက်ရောဟမ်ဗျာ equal to ဖယ်လိုက်ရော equal to ဖယ်လိုက်လေရတယ်ဗျ equal to ဖယ်လိုက်ရောရတယ် equal to ဖယ်လိုက်လေရတယ်20ပဲထားပြီးတော့ okay less than 20ဆိုရင် S1 နော်ဒီမှာ greater than 20 ရယ် less than 40ဆိုရင်ဒါမျိုးထည့်လဲရတယ်နော်အဲကြ greater than or equal to ဒီမှာ40ဆိုရင်ဒီမှာ greater than or second if မှာဒီမှာ second if မှာ equal to ပါ equal to ပါမယ်ဟုတ်တယ်နော် okay S2 greater than or equal to 40 နဲ့ less than 60အဲဒါမျိုးဖြစ်ဟုတ်တယ်နော် greater than or equal to 60နဲ့
S1 less than 80 ဖြစ် greater than or equal to 80 နဲ့ less than or equal to 100 ပေါ့ဒါနော် grade 5အဲ့ဒါမျိုးဖြစ်မှာရအဲ့ဒါမှစမ်းကြည့်အောင်ကျွန်တော်တို့40 50 တရားရတဲ့လူကျန်းတယ် ခင်ဗျာ ဟုတ်ပြီဟုတ်ပြီ ဖြစ်စင်ဒါဆိုရင်40ဆိုရင် pass map နော် okay 0ထည့်ကြည့်အောင် 0ထည့်ခြင်းဘာဖြစ်မလဲစမ်းကြည့်အောင်0ထည့်ခြင်း fail ပေါ့ဟုတ်တယ်နော်39ထည့်ကြည့်ရင် fail ပေါ့နော် 40ဖြစ်မှ pass နော်70 85ဆိုရင်85ဆိုရင် fail ဖြစ်နေပါ75ဆိုရင်ရော pass 85ကိုဘာလို့ fail ဖြစ်ပါလဲ85ကို fail ပြတယ်မှားနေပြီဒီ program မှားနေပြီကြည့်ကြအောင်လို့sorry မှာဒီမှာ distinction ဖြစ်ရမှာလေနော် copy and paste လုပ်တယ်ပြီးတော့မပြောင်းမိ okay 85 75 35 25 85ညာပြီ distinction okay မှန်ပါနော်39ဆိုရင် fail ဟုတ်ပြီနော်60ဆိုရင် pass ဟုတ်ပြီနော်ဘောပါရနော် okay အခုကျွန်တော်တို့ဒီအထိဒါဆိုရင်ကျွန်တော်တို့ဒီ subject 1အတွက်ပြီးတော့ပြီပေါ့နော် subject 1အတွက်ပြီးတော့ပြီပေါ့နော်ဒီကြကျွန်တော်တို့ပြန်ကြည့်ကြည့်အောင်ကျွန်တော်တို့နေရာကလေးတွေ int ဆိုတာ integer နေရာလေးတွေ create လုပ်တာ s1 2 3 4 5 total mark ဆိုရင် integer နေရာလေးတွေနောက်ပြီးကြတော့ဒါအမှတ်တွေထားဖို့ရနေရာလေးတွေနောက်ပြီး grade တွေသုံးမိတာအတွက်လည်း integer နေရာလေးတွေ int ဆိုပြီးတော့ g1 2 3 4 5 g overall ဆိုပြီးနေရာလေးတွေ create လုပ်မယ်နောက်ပြီးကြတော့ status ကကြတော့ကျွန်တော်တို့ status ကကြတော့ string ဖြစ်တဲ့အတွက် string ဆိုပြီး declare လုပ်မယ်နော် string status 1 2 3 4 5ဆိုပြီးတော့ကျွန်တော် create လုပ်နော် create လုပ်ပြီးရင်ခုနက screen ပေါ်မှာရှိတဲ့ text box ရဲ့တန်ဖိုး text box ရဲ့ text value ကိုနော် integer အနေနဲ့ပြောင်းပြီးတော့ s1 နဲ့ကိုထည့်မယ် subject 1 subject 2 subject 3 subject 4 subject 4 accordingly ထည့်ဟုတ်ပြီနော်နောက်ပြီးကြလို့ရှိရင်ကျွန်တော် total mark ဆိုပြီးတော့ s1 s2 s3 s4 s5 ကိုပေါင်းပြီးတော့ total mark ပေါင်းမယ်ရလာတဲ့ total mark ကို string ပြောင်းပြီးလို့ရှိရင်ခုနက total marks နေရာ label နေရာမှာဒီနေရာမှာကျွန်တော်တို့က total marks ကိုလာပြီးတော့ display လုပ်နော် G1 ကိုဘာမှမလုပ်ခင်မှာဒါ grading တွက်တော့မယ်ဒါ G1 ကိုဘာမှမလုပ်ခင်မှာ0ထားထားမယ်နောက်ပြီးကြလေ S1 ဒီ less than 20ဆိုလို့ရှိရင်အမှတ်နော်အမှတ် less than 20တဲ့ငယ်ရင် grade 1နော်20နဲ့20 greater than or equal to 20နဲ့40အောက်ဆိုရင် grade 2 40ကနေပြီးတော့60အောက်ဆိုရင် grade 3 60ကနေ80အောက်ဆိုရင် grade 4 80ကနေ100အောက်ဆိုရင် grade 5နော်ရပြီဆိုလို့ရှိရင်ဒီ G1 ရဲ့တန်ဖိုးနော်အမှတ်ဒီပေါ်မှာမူတည်ပြီးတော့ G1 ရဲ့တန်ဖိုးက assign accordingly assign ဖြစ်သွားမှာပေါ့အဲသူ့ရဲ့တန်ဖိုးကို string ပြောင်းမယ် string ပြောင်းပြီးလို့ရှိရင်ကျွန်တော်တို့နော် burg.text ဒီနေရာကိုဒီ grade နေရာမှာကျွန်တော်လာပြီးတော့ထည့်မယ်နော်ဒီနေရာရဲ့ text value ကိုလာပြီးထည့်မယ်နော်တခါ status ကိုပြန်တွက်မယ် G1 က1နဲ့2နဲ့ဆိုရင် fail လို့ပြောမယ်နော် text value ကိုထည့်မယ်နော်3နဲ့4နဲ့ဆိုရင် pass လို့ပြောမယ် text value ကိုထည့်မယ်နော်5ဆိုလို့ရှိရင်နော် distinction လို့ပြောမယ် text value ထည့်မယ်ဟုတ်ပြီလားလောလောလေးပါ
တွေ့တယ်မလားနားလည်ပါတယ်နော်လွယ်လွယ်လေးနော်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ကဟိုတွေ့ရပြီ subject 1တွေ့ရပြီအဲ့ဒါလိုပဲ subject 2 3 4 5 subject 2 3 4ပဲအားလုံးအတူတူပါပဲဟုတ်ပြီနော်ကိုဘာကိုလုပ်ကြည့်ကြပေါ့နော်ကျွန်တော်ဒီမှာပဲရထားလိုက်မယ်နော်လုပ်ကြည့်ကြနောက်ပြီးကြလို့ရှိရင်နောက်ထပ်ကျွန်တော် assignment 2ခုလောက်ထပ်ပြီးတော့ဒီ if statement နဲ့ပတ်သက်တဲ့ assignment 2ခုလောက်ထပ်ပြီးတော့ပေးမယ်ဟုတ်ပြီနော် okay ဘာမေးရရှိပါသေးလဲ ဒီ grade နေရာမှာ number တွေအစား A B C D တွေထည့်လို့ရလားဟုတ်ရတယ်ဒီနေရာမှာ grade နေရာမှာ A B C D တွေထည့်ကျင်တယ်ဆိုလို့ရှိရင်เนาะဒီမှာတစ်ခုတော့လုပ်ရမယ်ဒီ G1 နေရာမှာG1 နေရာဒီကောင်ဒီ string တွေဖြစ်သွားမှာပေါ့เนาะ string တွေဖြစ်သွားမယ်ဒီနေရာတွေမှာအဲ့လို A B C D တွေ assign လုပ်လို့ရတော့နည်းနည်းလေးဒီမှာတစ်ခုကြတော့ဘာဖြစ်တော့ဒီနေရာမှာတစ်ခုပြောင်းအောင်မယ်အဲ့ဒီနေရာမှာဒီလိုမျိုးရေးလို့မရတော့เนาะဒီလိုမျိုးရေးလို့မရတော့ဘယ်လိုရေးရမလဲဆိုတော့အဲ့ကြရင်เนาะ if G1 equal to A and မှာတော့ A ရဲ့ grade A ရတော့သူအမြင့်ဆုံးဖြစ်သွားပြီเนาะအဲ့ဒါကြောင့်ပြောင်းမြန်သွားပြီเนาะ3ညကနေ20ကြာ3ညကနေ19ကြာဆိုရင် grade ဘာလို့ခေါ်တော့ grade A B C D E grade E ပေါ့เนาะgrade E G1 equal to E and အဲ့လိုမျိုးရေးမှရတာဟုတ်ပြီเนาะထားပါတော့နောက်စမ်းကြည့်လို့ရတယ်เนาะခုတော့တော့ကြာလူတွေအကုန်မျက်စိရှုပ်သွားမှာဆိုလို့เนาะမပြောင်းတော့เนาะတနေ့ရโอเคနော်ပြောင်းလို့ရတယ်ခုတော့မပြောင်းတော့ပါဘူးထားလိုက်ဟုတ်ပြီနော်အဲဒါဆိုရင် subject 2 3 4 5တဲ့ accordingly လုပ်မယ်နောက်ပြီးရင် grade overall grade ကြတော့ဒီကောင်ကဘာလို့ရှာမလဲဒီကောင်တွေအကုန်ပေါင်းပြီးတော့9နဲ့စားရမှာပေါ့ဗျာ average ရှာဟုတ်ပြီနော် average ရအောင်9နဲ့စားပြီးဒီနေရာမှာပြ status overall status က if then else နဲ့တခါထပ်ပြီးတော့စစ်ပြီးတော့ဒီနေရာမှာနော်အကုန်တစ်ခုခု fail ဖြစ်ရင် fail ဖြစ်မယ်ဒါမှမဟုတ်လို့ရှိရင်နော်အကုန် pass ဆိုရင် pass ဒါမှမဟုတ်ရင်အကုန် pass ဖြစ်တဲ့တစ်ခုခု distinction ဆိုရင် pass with distinction ဆိုပြီးပြဟုတ်ပြီနော် homework အနေနဲ့ထားခဲ့မယ်နော်စဉ်းစားပြီးတော့ရေးကြည့်မရဘူးဆိုလို့ရှိရင်ဆွေးနွေးကြည့်ကြတာပေါ့နော် okay အဲဆိုရင်ဒီနေ့ဒီလောက်ဆိုရင်လုံလောက်ပါပြီကျွန်တော်တို့နောက်နေ့ကျရင်အဲ့ဒီ if statement နဲ့နောက်ထပ် assignment 2ခုလောက်ပေးလိုက်မယ်ဒါဆိုရင် if statement လေးကျွမ်းကျင်သွားပါနော်ဗာမေးစရာရှိပါသေးတော့ဟုတ်ဆရာတစ်ခုလောက်မေးချင်လို့ပါဆရာ question mark ကြီးတွေ text ပေါ့လား ဟုတ်ကဲ့ဟုတ်ကျွန်တော်ဟိုဆရာပြည့်စုံပါ question mark လေးတွေ text ပေါ့လား question mark လေးတွေက label လေးတွေဗျ label လေးတွေ label နော်ပြေမေကိုပြည့်စုံအောင်မေးဟုတ်ကဲ့ဆရာဟိုဟာလीဒီကျွန်တော်တို့ဒီ integer တို့ဆရာ decimal တို့အဲ့ဒါမျိုးတွေဆရာဟိုပေါ့နော်ဟိုကျွန်တော်ပါသူနာမည်ပေးထားပါဆရာဟို programming language လို့ထင်တာပေါ့နော်ဆရာအဲ့ဒါလေးတွေကကြာဆရာကျွန်တော်တို့ဟိုဒီလိုလုံရင်းနဲ့ပဲနားလေသွားလားဆရာဒါမှမဟုတ်ပြီးသက်ကျွန်တော်တို့အဲ့ဒါလေးကိုကြိုပြီးတော့ကိုယ့်အကူလေ့လာထားတာရောဆိုရင်အဆင်ပြေလားဆရာအဲ့ဒါလေးတစ်ချက်သိချင်တော့ပါဆရာဟုတ်အခုတော့ကျွန်တော်က3လောက်လေးပဲကျွန်တော်ကသင်သွားတာနော်နောက်ပြီးကြလို့ရှိရင်တော့ဒီပြင်ဟွာတွေလည်းရှိတယ်နော်အခုတော့integer ဆိုတာ int ဆိုတာ integer ကိုပြောတာနော် decimal ဆိုတာ decimal ဟိုတသမကဏ္ဍတွေပါတယ်ဟို decimal လို့ခေါ်မယ် abc စလုံးလေးတွေကိုတော့အတွဲလိုက်တွေကိုတော့ကျွန်တော် string လို့ပြောမယ်အဲ့လိုမျိုးပဲနားလည်ထားလို့ရပါတယ်နော်ကိုပြည့်စုံအောင်မေးတာပါကိုပြောတာဘယ်လိုမေးတာလဲပြန်မေးကြည့်ပါဦးဟုတ်ကဲ့ဆရာကျွန်တော်ကဟိုဟာလေးဆရာဒီဆရာရေးတယ်ဟိုတချို့ဟာလေးဆို green လေးတွေပိုက်ရတာတို့ဘာတို့လေးဆရာအဲ့လိုမျိုးလေးဆိုဟိုအဲ့လိုအထူးဆန်းဖြစ်နေတာပေါ့နော်ဆရာအဲ့ဒါဆိုအဲ့လိုမျိုးတော့ကိုတတ်ဟိုဟာလေးတွေကိုယ့်ဘာကိုဟိုပြန်ဖတ်ထားရတာမျိုးလိုမလားပေါ့ဆရာဒါမှမဟုတ်လူမျိုးသိနေပဲဆရာလို့တက်သွားလားပေါ့နော်ဆရာအဲ့ဒါလေးသိချင်လို့ဆရာဟုတ်သိရင်နဲ့သုံးတက်သွားမှာပဲဒါတွေကတော့ဘယ်လိုခေါ်မလဲဆိုတော့ symbol တွေပဲဗျဒီနေရာမှာ C မှာဟို curly bracket နဲ့ရေးမယ်ဟို Pascal ကြလို့ရှိရင်ဟို begin end နဲ့ရေးမယ်သူ language ပြောင်းရင်လည်းသူကပြောင်းသွားသေးတာနော်ဆိုတော့ကျတော့ C မှာဒီလိုရေးတယ်ဆိုတာနောက်ပိုင်းကျတော့ဒီလိုရေးရတယ်ဆိုတာဟို
ဟို second nature ဖြစ်သွား သုံးရလားပြီးပါမှာနော် ဟုတ်ကဲ့ပါဆရာဟုတ် နော် ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးပါပဲဆရာဟုတ် ဟုတ်ကဲ့ဟုတ် ဟုတ်ဟုတ် Okay ဆိုတော့အဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုဒီ recording လေးကိုကျွန်တော် share လုပ်ပါမယ်เนาะကျွန်တော်အဟွာထဲမှာ share လုပ်မယ်ဟိုပေါ့တကယ်လို့မဝင်ရသေးတဲ့လူတွေဟိုကျွန်တော်တို့ကျွန်တော် Google Class ထဲမှာဒီကောင်ကို share လုပ်မယ်ကျွန်တော်ခဏည share လုပ်ပြီးလို့ချင်းဒီ Google Class တွေကဒါကိုကြည့်ပြီးလို့ရှိရင်ဒါကိုထပ်ဖြည့်ပြီးတော့လုပ်ကြပါနော် Okay ရပြီနော်ကျွန်တော်ဒီလောက်ပဲကြလိုက်တော့မယ်ဒါနဲ့သင်ရင်တော့じゃများတော့မှာဆိုလို့ရှုပ်တော့မှာဆိုလို့လောက်ပဲထား ဟုတ်ကဲ့ပါဆရာဟုတ် ပြီနော် Thank you ပါ Good ဆရာဟိုက YouTube မှာတင်အောင်ပါလားဆရာ YouTube မှာတင်မယ်လေ YouTube မှာတင်မယ် YouTube မှာတင်ပြီးလို့ရှိရင်ဟို Google Class ကနေမှာ Google Class ကနေပြီးတော့ link share လုပ်လိုက်မယ်နော် Thank ကဲ you thank you ပါဆရာ Thank you ဟုတ်ကဲ့ ကျေးဇူးပါဆရာ ကျေးဇူးပါဆရာ Okay good night ပါဆရာဟုတ်ပါ Okay good night bye bye ဟုတ်ပါ ဒီ